အလုံးပဲမင်္ဂလာပါ Shanman International College မြန်မာကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့အစီအစဉ်ကတော့သင်ခန်းစာတွေများစွာကိုသင်ကြားပို့ချပေးနေတဲ့အစီအစဉ်ဖြစ်တယ်ကျွန်တော်လက်ရှိသင်နေတဲ့ဘာသာကတော့အင်္ဂလိပ်ဟောပြောခြင်းနဲ့အသင်းတော်ကြီးထွားခြင်းဆိုတဲ့ဘာသာရပ်ဖြစ်တယ်ကျွန်တော်ဒီနေ့မှာသင်ခန်းစာ7ကိုရောက်ပါပြီအင်္ဂလိပ်သာသနာပြုခြင်းနည်းစနစ်များအပိုင်းနဲ့ဖြစ်ပါတယ်ကျွန်တော်တို့အင်္ဂလိပ်သာသနာပြုတဲ့အခါမှာနည်းစနစ်တွေလိုအပ်ပါတယ်ဒီနည်းစနစ်တွေကဘာလဲဆိုတာကိုကျွန်တော်တို့ဒီအပိုင်းနဲ့မှာကျွန်တော်ဒီတစ်ခါကြည့်ရအောင်သခင်ယေရှုရဲ့နည်းစနစ်ဆိုပြီးမှကျွန်တော်တို့ထပ်ပြီးမှတွေ့ရပါတယ်သခင်ယေရှုရဲ့နည်းစနစ်အကြောင်းကိုပြောတဲ့အခါမှာသခင်ယေရှုရဲ့ဘဝနဲ့သာသနာကိုကျွန်တော်တို့အရင်ဆုံးကြည့်ပါသခင်ယေရှုရဲ့ဘဝနဲ့သာသနာအားဖြင့်လူမြောက်များစွာဟာသက်တာများစွာဟာပြောင်းလဲခဲ့ပါတယ်။သမိုင်းကိုလည်းပြောင်းလဲခဲ့ပါတယ်။သခင်ယေရှုရဲ့လှူဆောင်ချက်သခင်ယေရှုရဲ့သာသနာဟာဒီသမိုင်းကိုလည်းပြောင်းလဲခဲ့ပါတယ်။သခင်ယေရှုဘလို့သူ့နည်းစနစ်ကိုသူဘလို့အသုံးပြုခဲ့တယ်လဲဆိုရင်ကျွန်တော်နံပါတ်1ချက်အနေနဲ့သခင်ယေရှုခရစ်တော်ဟာခမဲတော်ဖခင်အပေါ်မှာအားကိုးခဲ့တယ်ဆိုတဲ့အရာရှိပါတယ်။ရှင်ယောဟန်ခန်းကြီး7 49ဖြစ်ပါတယ်။သူ့ရဲ့ဘဝနဲ့သာသနာအတွက်ခမဲတော်ဖခင်ကိုသူအားကိုးခဲ့ပါတယ်။အဲဒါကြောင့်သခင်ယေရှုခရစ်တော်ကပြောလဲဆိုလို့ရှိရင်ငါဟာကိုယ့်ရဲ့အလိုလောက်ငါပြောတာမဟုတ်ဘူးတဲ့ကိုယ့်လျော်လောက်ဟောပြောတာမဟုတ်ဘူးငါ့ကိုစီလို့တဲ့သူရဲ့ခမဲတော်ရဲ့ညွှန်ကြားချက်အတိုင်းသူပြောတာဖြစ်တယ်လို့ပြောပါတယ်။ဒါသခင်ယေရှုရဲ့ဒါနည်းစနစ်ဖြစ်တယ်။နောက်တစ်ခုသခင်ယေရှုကသာသနာကိုလှုပ်ဆောင်တဲ့အခါမှာဆုတောင်းခြင်းအဖြစ်အစပြုတယ်ဆိုတာတွေ့ရတယ်။ဆုတောင်းခြင်းအဖြစ်အဆုံးသတ်တယ်။ဒါကြောင့်မလို့ကျွန်တော်တို့အေဗင်ဂလိသာသနာကိုလှုပ်ဆောင်တဲ့အခါမှာသခင်ယေရှုကဲ့သို့ဆုတောင်းခြင်းနဲ့အစာပြုဖို့လိုတယ်လို့ဆုတောင်းခြင်းနဲ့အဆုံးသတ်ဖို့လိုအပ်ပါတယ်။သခင်ယေရှုရဲ့အေဗင်ဂလိမှာကျွန်တော်တို့ကြည့်တဲ့အခါမှာအေဗင်ဂလိဆန်နဲ့ရွေချက်ရှိတယ်ဆိုတာကိုတွေ့ရတယ်။လုကာအခန်းကြီး19အခန်းငယ်30သခင်ယေရှုခရစ်တော်ကငါဟာပျောက်တဲ့သူတွေကိုရှာဖို့ရန်အတွက်ဒီလောကကိုလာတယ်လို့ပြောထားပါတယ်။သခင်ယေရှုကသူ့ဘယ်အရာပေါ်မှာအဓိကထားတယ်လဲဆိုတာကိုကျွန်တော်တွေ့ရတယ်။သူဒီလောကကြီးကိုလာတဲ့ရည်ရချက်ကပျောက်တဲ့သူတွေကိုရှာဖို့ဒီလောကကိုသခင်ယေရှုခရစ်တော်လာတယ်လို့ပြောပါတယ်။နောက်တစ်ခုသခင်ယေရှုကသူ့ရဲ့အမှုတော်ထဲမှာသူ့ရဲ့သာသနာအေဗင်ဂလိထဲမှာသူကဘယ်တော့မှမျက်နှာလိုက်ခြင်းမရှိဘူးဆိုတာကိုတွေ့ရတယ်။သူ့ရဲ့ကြိုးစားခြင်းတွေကဘာတွေပါလဲဆိုလို့ရှိရင်တကယ်လက်တွေ့ပူပေါင်းပြီးမှလှုပ်ဆောင်တဲ့အရာတွေဖြစ်တယ်ဆိုတာကိုလည်းကျွန်တော်တွေ့ရတယ်။အဲနောက်နံပါတ်3ချက်နေနဲ့ခရစ်တော်ရဲ့ဒီအင်္ဂလိပ်သာသနာပြုခြင်းနဲ့မှာတပည့်တော်တွေကိုရွေးချယ်တဲ့အခါမှာပညာရှိစွာပညာရှိဆန်စွာရွေးချယ်တယ်ဆိုတဲ့အရာကိုတွေ့ရတယ်။အလုပ်လှုပ်ဆောင်တဲ့သူတွေကိုရှာဖွေပြီးမှသူကအလုပ်ကိုခန့်အပ်ပေးတယ်ဆိုတာကိုတွေ့ရတယ်။အထူးသဖြင့်သူကသူ့ရဲ့မဟာအမှုတော်များအတွက်သူခါတယ်ဆိုတော့တွေ့ရတယ်။ဒါကြောင့်တပည့်တော်တို့ရွေးချယ်တဲ့ခါမှာလည်းတကယ်ပဲဂယုဆိုင်ပြီးမှတိတ်တိတ်ချာချာရွေးချယ်တယ်ဆိုတာကိုကျွန်တော်တို့နံပါတ်3နိစနစ်အနေအရတွေ့ရတယ်။နံပါတ်4ကတော့ဘာကိုပြောလဲဆိုတော့တပည့်တော်တွေကိုစိတ်ရထက်တန်စေခဲ့တယ်တဲ့။လုကာ10 22 24ပြောချင်တာကဘာလဲဆိုတော့တပည့်တော်တွေကိုလှုပ်ရှင်စိတ်၊ကိုင်ရှင်စိတ်ချအောင်တွန်းအားပေးနိုင်တယ် motivation လုပ်နိုင်တယ်ဆိုတဲ့အရာကိုပြောတာဖြစ်တယ်။တပည့်တော်တွေကိုသူရွေးချယ်ပြီးတဲ့အခါမှာဒီတပည့်တော်တွေကိုသူက motivate လုပ်တယ်ပြောချင်တာကသူတွန်းအားပေးတယ်ဆရာထက်တဲ့အောင်သူလှုပ်ဆောင်ပေးတယ်ဆိုတဲ့အရာကိုတွေ့ရတယ်။နောက်တစ်ခုကတွန်းအားပေးတဲ့နေရာမှာသူကဗာလဲဆိုတော့တပည့်တော်တွေနဲ့အတူတူနဲ့သူအချိန်ယူတယ်ဆိုတဲ့အရာကိုတွေ့ရတယ်။တပည့်တော်နဲ့အတူတူသူအချိန်ယူတယ်။အဲနောက်တစ်ခုကတပည့်တော်တွေအပေါ်မှာစိတ်ဝင်စားမှုရှိတယ်။သူရွေးချယ်တဲ့တပည့်တော်တွေအပေါ်မှာကြီးမားတဲ့စိတ်ဝင်စားမှုသူထားတယ်ဆိုတဲ့အရာကိုတွေ့ရတယ်။ကျွန်တော်ဒီမှာဘာတွေတွေ့ရလဲဆိုလို့ရှိရင်သူကအဖွဲတွေကိုသူညွှန်ကြားမှုပြုတယ်ဆိုတဲ့အကြောင်းတွေ့ရတယ်လှုပ်ရမယ့်အလုပ်တွေဘာတွေလှုပ်ရမလဲသခင်ယေရှုပြောပြတယ်ဘာတွေမလှုပ်ရဘူးလဲဆိုတဲ့အကြောင်းကိုလည်းပြောပြတယ်အနောက်တဲ့တစ်ခါဘာကိုမျှော်လင့်ရမလဲဆိုတဲ့အကြောင်းကိုလည်းပြောပြတယ်သာသနာအေးမလှုပ်ဆောင်တဲ့အခါမှာဘာကိုမျှော်လင့်ရမလဲလှုပ်ဆောင်တဲ့လူတွေအတွက်လိုအပ်တဲ့အချက်လက်တွေကိုလည်းသခင်ယေရှုကထောက်ပံ့ပေးတယ်အနောက်တဲ့ခါလှုပ်ဆောင်တဲ့သူတွေကဘယ်မှာနေရမလဲဘယ်မှာရှိတင်တယ်လဲဆိုတဲ့အရာကိုလည်းဒါပြောပြပေးတယ်နောက်တစ်ခါဘ
ဘလို့တုံ့ပြန်ရမလဲဆိုတဲ့အရာကိုလည်းသခင်ယေရှုသင်ကြားပေးတယ်။ဒါကြောင့်သခင်ယေရှုကဒီအေဗံဂေလိသာသနာပြုတဲ့အခါမှာလိုအပ်တဲ့ညွှန်ကြားမှုတွေကိုလှုပ်ဆောင်ပေးတယ်ဆိုတာကိုတွေ့ရတယ်။ဒါကြောင့်ကျွန်တော်တို့ကလည်းအေဗံဂေလိသာသနာလှုပ်ဆောင်တဲ့အခါမှာလှုပ်ဆောင်ရမယ့်သူတွေအပေါ်မှာဒီလိုညွှန်ကြားမှုတွေကျွန်တော်တို့ပေးရမှာဖြစ်ပါတယ်။နောက်တစ်ခါတော့သူကဘာလို့ပေးလဲဆိုလို့ရှိရင်အဖွဲ့တွေကိုလုပ်ငန်းတာဝန်တွေသူပေးတယ်ချင်မာတဲ့21 6မှာလည်းပြောထားတယ်တပည့်တော်စီသွားပြီးအမိန်တော်အတိုင်းပြုသဖြင့်လို့ပြောထားတယ်အမိန်တော်အတိုင်းပြုသဖြင့်ဆိုတော့သခင်ယေရှုပြောတဲ့အတိုင်းညွှန်ကြားတဲ့အတိုင်းလှုပ်ဆောင်တယ်ဆိုတာကိုတွေ့ရတယ်သခင်ယေရှုကသခင်မဲမာစတာပဲဒါကြောင့်သူကအကောင်းဆုံးနည်းပြဖြစ်တယ်သခင်ယေရှုညွှန်ပြတဲ့အတိုင်းကျွန်တော်လှုပ်ဆောင်မယ်အေးဝင်လိတောင်မှာလှုပ်ဆောင်တဲ့အခါမှာသခင်ယေရှုသင်ပေးတဲ့အတိုင်းပဲကျွန်တော်လုပ်ပါမှာဖြစ်တယ်သခင်ယေရှုကဒီတပည့်တော်တွေကိုဆက်ပြီးမှသူတို့ရဲ့သတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေကိုလည်းလက်တွေ့လှုပ်ဆောင်တတ်ဖို့ရန်အတွက်အခွင့်ပေးတယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရပါတယ်။အဲကျွန်တော်နောက်တစ်ခုကပါလဲဆိုတော့အခွင့်အာဏာပေးတယ်လို့ပြောထားပါတယ်။ဒီအရာကအရေးကြီးပါတယ်။အခွင့်အာဏာပေးတတ်ဖို့လိုအပ်ပါတယ်။လူကာ6တင့်မှာပြောထားတယ်ဆိုတော့ဒီကျိနှစ်ပါးတပည့်တော်တို့ကိုစုဝေးစေပြီးမှနတ်ဆိုးအပေါင်းတို့ကိုနှင်ထုတ်နိုင်သောအခွင့်တကူနဲ့အနာယောဂါတို့ကိုငြိမ်းစေသောအခွင့်တကူကိုပေးတယ်တဲ့။ဒါသခင်ယေရှုဧဝံဂေလိသာသနာလှုပ်ဆောင်တဲ့လူတွေအပေါ်မှာတပည့်တော်တွေအပေါ်မှာပေးတဲ့အရာဖြစ်တယ်။ကျွန်တော်တို့ကလည်းဧဝံဂေလိသာသနာထဲမှာအမှုတော်မြတ်ထဲမှာသွားတဲ့အခါမှာအခွင့်အာဏာပေါ့နော်ဒီဖျားပေးထားတဲ့ဒီနှစ်ဆိုးတွေကိုနင်နိုင်တဲ့အခွင့်အနာယောဂါတို့ဒီငြိမ်းစေနိုင်တဲ့အခွင့်ဒီနာမတော်အားဖြင့်လှုပ်ဆောင်နိုင်တဲ့အခွင့်ကိုခရစ်တော်ကဒါပေးထားပြီးသားဖြစ်တယ်ဆိုတာကိုကျွန်တော်တို့သိထားဖို့လိုအပ်ပါတယ်။ကျွန်တော်နောက်တစ်ခုကပါလဲဆိုတော့အချိန်အားလို့ဆိုတာအလုပ်ကိုသုံးသတ်တယ်လား။ဒါလည်းအရေးကြီးပါတယ်ပြောချင်တာကိုလုပ်နေတဲ့အေဗံဂေလိသာသနာနဲ့ပတ်သက်ပြီးမှပြန်ပြီးသုံးသပ်နိုင်ဖို့အရေးကြီးပါတယ်ရှင်လူကာ10:18မှာဒါသခင်ယေရှုဒါပြောခဲ့တဲ့အရာဖြစ်တယ်ကျွန်တော်တို့ကနိုင်ငံတော်အတွက်လှုပ်ဆောင်တဲ့အခါမှာကျွန်တော်တို့ကကိုလုပ်နေတဲ့အရာပေါ်မှာကိုအရေးအသွေးကျွန်တော်တို့ထိန်းသိမ်းတတ်ဖို့လိုတယ်ဆိုတာကိုဖော်ပြတယ်ကျွန်တော်တို့ရဲ့လှုပ်ဆောင်နိုင်စွာကျွန်တော်တို့လွှမ်းမိုးနိုင်တဲ့အရာပေါ်မှာလည်းကျွန်တော်တို့ကသုံးသပ်နိုင်ရမယ်နောက်တစ်ခုကကျွန်တော်တို့ကသုံးသပ်တဲ့ခါမှာလိုအပ်တဲ့ပြန်လဲပြုပြင်ခြင်းတွေကိုပဲလုပ်ရမှာသုံးသပ်တာတစ်ခုလည်းမဟုတ်ဘူးပြန်ပြီးမှကျွန်တော်တို့ဘာတွေပြုပြင်ရမလဲဆိုတဲ့အရာကိုလည်းကျွန်တော်တို့လှုပ်ဆောင်ရမှာဖြစ်ပါလားနံပါတ်6သူဒီသာသနာကိုရှင်းလင်းစွာဆက်ပေးခဲ့တယ်ဒါကဘာပြောလဲဆိုလို့ရှင်ယေရှုခရစ်တော်ကသူလှုပ်ခဲ့တဲ့သာသနာသူ့ရဲ့အမှုတော်ကိုဆက်ပေးမှတပည့်တော်တွေဆက်လုပ်ဖို့သူဒါညွှန်ကြားတယ်ဆိုတဲ့အရာဖြစ်တယ်ဒါကျွန်တော်တို့အားလုံးသိပြီးသားမဟာစေစားချက်မဟာစေခိုင်းချက်ရှင်မာသဲအခန်းကြီး28 19နဲ့20မှာပြောထားပါတယ်။တွား၍တပည့်တော်ဖြစ်စေပါ Go and make disciples ကျွန်တော်တို့တွားပြီးမှကမ္ဘာလောကကြီးထဲကိုတွားပြီးမှတပည့်တော်တွေကျွန်တော်တို့ဖြစ်စေရမယ်။ကျွန်တော်တို့လှုပ်ဆောင်တဲ့အခါမှာလည်းလက်တွေ့အတီးတီးတဲ့အသက်ရှင်တဲ့အရာဖြစ်လာဖို့အရေးကြီးတယ်။ဒီမှာပါပြောလဲဆိုလို့ရှိရင်ကျွန်တော်တို့အသင်းတော်ကဒီနေ့လက်တွေ့လှုပ်ဆောင်ခြင်းအားကျွန်တော်တို့အသက်ရှင်တဲ့အဖွဲ့အစည်းဖြစ်လာပြီးမှအတီးတီးတဲ့အဖွဲ့အစည်းဖြစ်လာဖို့လိုအပ်တယ်လို့ပြောပါတယ်။အသင်းတော်ဆိုတာကကျွန်တော်တို့အသက်ရှင်ဖို့လိုအပ်တယ်အတီးတီးဖို့လိုအပ်တယ်ဆိုတာကိုပြောထားပါတယ်။ဒါပြောချင်တာကပါလဲဆိုတော့အေးဝံဂေလိလှုပ်ဆောင်ပြီးမှဒီနေ့ပျောက်ဆုံးဝိညာဉ်တွေကိုရရှိတဲ့အသင်းတော်ဖြစ်ဖို့လိုအပ်ပါလား။ကျွန်တော်နောက်တစ်ချက်အနေနဲ့ပါတွေ့ရလဲဆိုအသင်းအဖွဲ့ကိုတက်ဆွမ်းစေတယ်လို့ပြောထားပါတယ်။အဒီမှာကဘာကိုပြောလဲဆိုလူကာ24:49မှာပြောရတာဖြစ်ပါတယ်ဂရိတော်တွေကိုဒါပြည့်စုံလာစေတယ်ပင်တေကုတ်တေနေ့မတိုင်ခင်နဲ့ပင်တေကုတ်တေနေ့နောက်ပြီးနောက်ပိုင်းမှာဒါလှုပ်ဆောင်နိုင်တဲ့အရာတွေပေါ့နော်ဒီတပည့်တော်တွေလှုပ်ဆောင်နိုင်စေတဲ့အရာတွေကိုကျွန်တော်တွေ့ရတယ်ကျွန်တော်တို့နောက်ထပ်အရေးကြီးတဲ့နေ့စနစ်တစ်ခုအစောနာကတော့ဒါသခင်ယေရှုရဲ့နေ့စနစ်ကိုပြောသွားတယ်သခင်ယေရှုရဲ့နေ့စနစ်ထဲမှာပါတဲ့အရာတွေပြောသွားအခုကကျတော့အကိုကြီးအမကြီးစနစ်ဆိုတဲ့အရာ The big brother and big sister model ဒါကအကိုကြီးအမကြီးစံပြအကိုကြီးအမကြီးရဲ့အသက်ရှင်ပုံနမူနာကိုဒါပြောတာဖြစ်ပါတယ်အဲ့ဒီတော့အကိုကြီးအမကြီးစနစ်လို့ပြောတဲ့အခါမှာပြောင်းလဲလာတဲ့သူတွေကိုတပည့်တော်ဖြစ်စေတယ်နောက်ကျတော့လိုအပ်ချက်တွေအပေါ်မှာလည်းတုတ်ပြန်တယ်ဆိုတဲ့အရာကိုတွေ့ရတယ်။ဒါကြောင့်မလို့ကျွန်တော်တို့ကလုံလောက်တဲ့ဆက်လက်လှုပ်ဆောင်ခြင်းပြောချင်တာကကျွန်တော်တို့အေဗံဂေလိသာသနာလှုပ်တယ်လူတွေပြောင်းလဲလာတယ်ဆိုဆက်ပြီးမှ follow up လုပ်တာကိုပြောတာဖြစ်တယ်။ဆက်ပြီးမှလုံလောက်တဲ့ follow up ကိုလှုပ်ဆောင်ပေးတဲ့သူဖြစ်တယ်။နောက်ကြတော့ပြောင်းလဲလာတဲ့သူတွေကိုလည်းဆက်ပြီးမှတပည့်တော်ဆက်ပြီးမှဖြစ်စေတယ်ဆိုတဲ့အရာပြောင်းလဲလာတဲ့လူတွေလူတစ်တွေကိုဆက်ပြီးမှနောက်လိုက်တပည့်တော်ဖြစ်စေဖို့အတွက်လှုပ်ဆောင်ပေးတယ်
นับจากเราอากูจีอาม่าจีเพราะฉะนั้นอ่ะดีเดนอะไรมาเอ็มลีตาตานาอะไรมาเย็นจะสว่าที่นี่สันมูนาเนี่ยลูกสาวเนี่ยดูดูเปล่าอะไรเพื่อนตัวก็สักกันเนี่ยสัตว์เนี่ยซีซั่นก็สักกันเนี่ยสัตว์เนี่ยนับจากเราตัวมาตั้งเช่นตัวเรนี่เพื่อสักกันเนี่ยสิ่งวิเศษสิ่งเนี่ยเชี่ยงเชี่ยงแล้วเนี่ยสิ่งเนี่ยแกเดินเช่นไม่อาจเดี๋ยวทำมาไม่สวยเสียวด้วยสุดท้องปีบาสุดยาเลยจะรู้ตัวยาละนับจากลูกเชนไอ้กูสุดท้องปีเนี่ยเสียกูเลยอีวังลีซีซันนี้ทำมาจะรู้ขอพยายามยิ่งชุกเรื่องดอกกูเล็กขนาดตัวเด็กเราพี่ล้านสิบหัวจะรู้ป่าวปีอามาพี่บาละถ้าเจ้าสับปีมาที่อากูจีอามาจีเสนเนกูจีจะเข้ามาอากูจีอามาจีเลยบอกจะเข้ามาแม่ตาตาหน้าอีวังลีทำมาป่าวลูกสาวเนี่ยตัวเด็กพี่เด้อตัวรู้ก็เจ้าสาวเนี่ยเข้ามาบ้านเนี่ยตัวอะไรส่วนสุนองเช่นเนี่ยมีเนี่ยสามตัวละจันทร์รู้อะไรมาเบจันละพับปูรูเลยส่วนเช่นนี่ตีข้างจีนเนี่ยข้างเงี้ยนี่กูเลยจันทร์รู้พับปูรูเลยจันทร์รู้ยงซงจันทร์รู้ประตูเรียกว่าสุนองเลยส่วนเช่นแต่ยังได้ยังเช่นอ่ะลูเซียงด้วยจันทร์รู้สุนองไปเลยสี่เส้นเนี่ยตัวรู้ตัวอะไรเช่นเดียสองตัวอะไรไอ้รอดดีเดินรอดทำมาแม่ตาตาหน้ายุ่งเลยทำมาแม่เลิกสาวเนี่ยดีอากูจีอะมาจีเย่สันนมูนาเยเซียลักษณะเนี่ยบาลีเลยตัวมาสุดองจินสิเดตัวว่าอันนี้เนี่ยอันนั้นเลยเจเดตัวก็ที่เอวังลีเดตานานาเนี่ยเป็นตัวบีมาลิจินทับิดาตุตินันิตาทับิดาตุเจเดติสาสิเดตุเจเดน้องทุกคนว่าตัวก็สันนาสิเดตุเจเดลูกสาวเจเนสันนาสิเดตุเจเดสุดาวุตัวเยเซียลักษณะเนี่ยนี่เนี่ยตัวอย่างเลยน้องท่านก็ดีอากูจีอาม่าจีสันนิลูกย่อนะครับอากูจีอาม่าจีเดที่สัมผัสปกติปนตาตาหน้าเห็นมาตัวใบเลวามเลยสุดาโก้ชิมไปยามไหมอันนี้รอกูว่าดีสุดาวเนี่ยหัวเรือเลวามไหมซีซั่นสาวเรือเลวามไหมอันนี้มาจันทร์รู้ก็เซียนเลวามไหมประตูเล็กเดินเช่นไม่ยากเลยไอ้เกิดเดินเช่นไม่ยากเดี๋ยวดูเราจันทร์รู้ก็นี่เส้นนี่ได้ไปลูกปีนี้อามเลยสุดาวปีนี้อามดีสุดาวปีนี้อย่างก็นี่ได้ลูกนี่ได้ดีใจลูกเนี่ยลูกทุกคู่ก่อนนะปูมาลูกเนี่ยลูกทุกคู่ที่ไรอ่ะแม่จันทร์รู้ดีเยอะป้องชอบใจเราก็เชียงอยู่วิมาบาลูกว่ามันเลยสุดลูกเชียงจันทร์รู้ก็ดีกูสุดดองไปเนี่ยดูดีกูจันทร์รู้ follow up จันทร์รู้ลูกว่าแม่ดีเยอะป้องชอบใจเปียบีเดียขามาตัวรู้กูอาทิตย์นี้มาจันทร์รู้ก็ลูกเสียก็บาลูกว่ามันเลยสุดดีเอวังเลยซีซันนี้ทำมาตินานี้ทำมาครอบย่อเจนดีลูกชายเจนี้ทำมาจันทร์รู้ก็ป่าวมันเพิ่งความมาพิบาร์เนี่ยแต่เราอากูจีอามาจีเดียลูกสาวแม่สเนปพิบาร์เนี่ยดีมาเลยสักดวงหาบาร์เนี่ยดีอากูจีอามาจีเดียลูกจันทร์รู้เช่นเดียมั้ยเพราะฉะนั้นก็ดีอากูจีอามาจีสามเดียปกติเนี่ยนโมนาอยู่ว่าแม่ปกติอะไปลูกว่ามาเลยสุดลูกเช่นดีเอวังลีซีเซนนั่นมาเต้นนั่นนั่นมาทีนี้ความเบื่อเช่นนั่นมาหลานเรดูดีปัญญาอุชิดเลยประตูดีลาเดเลสเราจันทร์รู้ติดช้าช้ามาด้านอยู่กันไหมติยองรู้ว่าไหมที่ซีซันนั้นมาลูเรลาลาแบบมองประตูเรลาเดเลสเราจะโน้ตตีเดชาชาวุติยามาแค่เดียวน่ารู้คือว่าเครดิตด้วยโอ้เบื้องหน้าก็สิ่งส่งเบียดทาร์เรตุเรเครดิตด้วยสกัดด้วยไหมลูสิ่งส่งเบียดทาร์เรตุเรกูเลยจะโน้ตว่าบาลูกไปยามละจีเทนันนั้นมาที่ซีซันนั้นมาป่านลูเรกูเปียมีมาขวางไปยามเปียมีมาตัวเครดิตด้วยลูสองนั้นประมาณสักปีมาจะโน้ตขวางไปยามไหมไอ้นับจากเราดีซีเซนนั้นมาชินเลยตัวเนาะดีเอวังเกลีซีเซนนั้นมาชินเลยตัวเท่ามาบดูกาเชื่อชุกเรื่องของลักขันพยานด้วยส่งเบียร์ทำบีบีเลยสุดเลยอย่าจันทร์รู้ตีผู้รู้อะไรบ้างจันทร์รู้ควายช้างได้ยังไงบดูว่าเชื่อชุกเรื่องมีมีอะไรเกิดขึ้นบ้างเช่นอันนี้เพื่อลักขันทำบีเลยสุดเลยอย่าหูเลยดีอากูจีอามาจีสัมผัสนมูนาเนี่ยสัมผัสนมูนาปุ๊กเลยด่าตีท้าผู้รู้เลยนับจากเราดีเอ็มกลีเต็นนานี่ซีซันนี้ปีสองตัวนี้ครับดีอากูจีมาจีเดบัสเซลว่ามันเลยจนเราดีคิดดอกกุหลาบขมิ้นตันดูดีก็สับปีมาคิดดอกน้องเราจะเบลคิดสีพวยอันด้วยจนเราต้องเล่นอะไรดูดีก็สับปีลิจิมปีอันไหมจนเราก็ดีขอพิจารณาดูดีเดียวเดียวเชิงสีทำมาจนเราบาลว่ามันสับปีมาตัวสีมาตัวอันไหมคิดดอกกูยงจีบีตาละขมิ้นตันดูดีก็สับปีมาเราฟอลล์ว่าเรื่องมันเป็นบ้านะนับจากเราเปียงเล่ลาเรตุเรกูจันโอรุว่าบาลูอามเลยสุสับบีมาเต็นนันอิตาปูยานว่าจันโอรุสับบีมาเป็นเซนเบียแม่ที่เปียงเล่ลาเรตุเรกูจันโอรุสับบีมาเชี่ยแค่อาญาลีเรบอนอรูอะไรอาญาลีเรกูจันโอรุเต็นเบียแม่ที่เล่าว่าแม่อาญาลีก็อากูจีอามาจีด
ดีสัญญาณมูลนะอันนี้ที่เราสอนในปกติได้เราว่าไม่อย่างเทียบบาลนะนอกจากว่าจะเราบาลีเปียบผู้รู้เลยจะเปียงเล่นอะไรรู้ดีกว่าแต่เช่นเราวิญญาณเนี่ยเจ้าหูเลยจะเราเปียบผู้รู้เลยแต่เช่นเราวิญญาณเนาะก็บริโลโลเดเลยแต่เช่นเราวิญญาณเนาะปีวันเช่นสุดาก็บาลีชิดเลยสุดาก็จะเราเปียบได้ผู้รู้เลยดีคริสต์ก็เลยคำนั้นดูดีกว่าแต่เนาะกูสับปีมาลาเซฟูจะเราพิจารณาไหมตัวแต่เนาะกูสับปีมาปาวันฟูจะเราพิจารณาไหมนับพิจารณาตัวก็จะเราดูกันคริสต์ก็เลยคำนั้นเลยสุดที่นิชินคำพูดว่าจันทร์รู้ก็ได้เปรียบเปรียบไปดีสังขันยามนิชินเมงละขันยามสระเปรียบเปรียบไปดีนิชินเมงละขันยามตัวลูกเชนนะตัวรู้ก็จันทร์รู้ก็อัตินดาอันนี้พี่อัติมาดูว่าจันทร์รู้ขอบพยามไหมน้องท่านจันทร์รู้บุรุษว่ามันเลยสับบีมาจันทร์รู้แก่ตัวอากูจีอามาจีเนี่ยกูสับบีมาจูลานายเนี่ยตัวเด็กพี่เราจันทร์รู้ขอบพยามสับบีมาอิงลีตาตนาด้วยมามาจัดดีเด็ดสามย่าอากูจีอามาจีเนี่ยมาชุดแต่ละเนี่ยตัวเด็กที่ลาเซ่ก็จะน่ารู้เพื่อความพูดรู้อะไรบ้างเลยจะน่ารู้ดีนิดงานซาลีอะไรแล้วก็เพื่อบ้างเลยอีวังลีตาตานาพิวเจนนิสเนี่ยมีอะไรไปนิดเพื่อบ้างเลยดีเดียมาจะน่ารู้ตะขินยิ่งช่วยนิสเนี่ยจังเปียวตัวเลยแล้วพวกเราอากูจีอามาจีเดียที่สามย่านมูนาปงจังเปียวตัวมาเลยจะรู้ดีงานซาลีเนี่ยพัฒนาไปมามันติดชิดานามเลยนะมันชินเลยนะมีอะไรจะน่ารู้กูเช่นมีเมียนมาลุลสวามีเมียนไหนเนี่ยสุดจังเลยเปียวจ้าบ้างเลยเช่นเป็นนักท่องเที่ยวเนี่ยจำนวนจำนวนมีอาลุงก็เลยพิจารณาการจีบไปว่าสิจำนวนรู้อาลุงนักเต็งงานสามมาแอบยันเลยด้วยสัญญาบ้าสู้